တရင်ပြည်သက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ generation set တရင် channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါယံကျွန်တော်တို့ဂျေဇက်ပွဲသားများမှာခြေတော်တရင်ပြည်သက်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့10276စစ်စင်ရေးရဲ့၄ရက်မြောက်နေ့မှာဖောင်းဆိုင်မျိုးနဲ့စစ်ကောင်စီတက်စကန်69ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့ပြီးတော့စစ်တပ်ဘက်မှ18ဦးသေဆုံးခဲ့ကစစ်တုံးမှန်39ဦးကိုဖမ်းဆီးရမိပြီးတန်းချက်ကကားတစ်စီးကိုထပ်မံဖျက်ဆီးနိုင်ခဲ့ကြောင်းသတင်းနဲ့နောင်ချုံမျိုးနဲ့ကုတ်တွင်းတရားကို TNL နဲ့ PDM များထိန်းချုပ်လိုက်ပြီးဖြစ်ကြောင်းသတင်းနဲ့10276စစ်စင်ရေးရှမ်းမြောက်တိုက်ပွဲများတွင်စစ်ကောင်စီတပ်ရဲ့မြေပြင်စစ်ရင်အားမရှိတော့၍လေကြောင်းဖြင့်သာတိုက်ခိုက်နေရပြီးတော့မဟာမိတ်တပ်များကနောင်ချုံမှတဆင်ပြင်းဦးလွင်နာတီရောက်ရှိလာပြီးဖြစ်ကြောင်းသတင်းရဲ့နောင်ချုံမျိုးကစစ်သားနဲ့ရဲများအချုပ်သားတွေကိုခေါ်ပြီးထွက်ပြေးသွားကြောင်းသတင်းနဲ့10276စစ်စင်ရေးဖြင့်ဖောင်းဆိုင်မျိုးကိုပါတင်ပိုက်လိုက်ပြီးဖြစ်ကြောင်းသတင်းများနဲ့တူစစ်ပွဲတွေနေပြည်တော်ထိရောက်ရှိလာနိုင်တာကြောင့်ချမ်းဆောင်ခွေးတွေထွက်မပြေးနဲ့အသေးခံတိုက်ကြဆိုတဲ့ကျူးလီပောင်သတင်းစင်ရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းနေဖြင့်ရှမ်းပြည်နယ်မြောက်ပိုင်းမှာ10276စစ်စင်ရေးရဲ့၄ရက်မြောက်နေ့မှာဖောင်းဆိုင်မျိုးနဲ့စစ်ကောင်စီတပ်စခန်69ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့ပြီးတော့အကြမ်းဖက်စစ်တပ်မှ18ဦးသေဆုံးကစစ်တုံးမှန်39ဦးကိုဖမ်းဆီးရရှိခဲ့ကြောင်းတန်ချက်ကကားတစီးကိုလည်းထပ်မံဖျက်ဆီးနိုင်ခဲ့တယ်လို့တော်လိုင်းတပ်ဖွဲ့များကသတင်းထုတ်ပြန်ပါတယ်။အော်တိုဘားလ30ရက်နေ့ညနေ6နာရီချိန်မှာမူဆယ်မြို့နယ်တွင်းရှိဖောင်းဆိုင်မြို့ကိုအောင်မြင်စွာသိမ်းပိုက်ရရှိလိုက်ပြီးဖြစ်ကြောင်းညီနောင်မဟာမိတ်၃ဘွဲ့ကကြေညာချက်ထုတ်ပြန်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်၃ဘွဲ့ဆင်နွှဲနေတဲ့10276စစ်စင်ရေးမှာစစ်စကန်20ခုကိုထပ်မံသိမ်းပိုက်နိုင်ခဲ့ရာစုစုပေါင်းသိမ်းပိုက်ထားတဲ့စစ်စကန်88ခုတည်ရှိလာကြောင်းစစ်တပ်ဘက်မှစစ်သား18ဦးသေဆုံးပြီးစစ်တုံးမှန်39ဦးကိုဖမ်းဆီးရရှိခဲ့ကြောင်းတော်လိုင်းတပ်ဖွဲ့များကသတင်းထုတ်ပြန်ပါတယ်။အော်တိုဘားလ29ရက်နေ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန် MNDA တအောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ရခိုင်တပ်တော် AA တို့ပါဝင်တဲ့ညီနောင်မဟာမိတ်၃ဘွဲ့ကကိုကန်ဒေသရှိရာကုန်းကင်စခန်းရန်တက်ရှမ်းစခန်းအချမ်းမဆက်ကောင်စီရဲ့ဆယ်နှစ်ကျော်ကြာတက်တည်ထားတဲ့စခန်းကြီးကိုတခုချင်းစီတိုက်ခိုက်သိမ်းယူခဲ့ကြောင်းသိရပါဗျ။ဒါပြင်မွန်ဂိုနဲ့မူပန်သိမ်းဒီဘက်မှာလည်းတိုက်ပွဲများအောင်မြင်ခဲ့ပြီးတော့ဆက်ကောင်စီတပ်သားနဲ့ကိုကန့်ပြည်သူ့စစ်ဖွဲ့မှစစ်တုံးမှန်39ဦးဖမ်းဆီးရမိခဲ့ကြောင်းနန်ကျွမ်းပြည်သူ့စစ်ဖွဲ့ကိုလည်းပြန်လည်စီးယုံခဲ့ကလူဝင်အား30ကျော်မှ MNDA ရဲ့ပြန်လည်ဖွဲ့စည်းမှုကိုလက်ခံခဲ့ကြောင်းသိရှိရပါဗျ။ကိုကန့်တိုက်ပွဲ MNDA နဲ့ပူးပေါင်းတပ်ဖွဲ့များကရန်တက်ရှမ်းတပ်စခန်းကိုနေရာစတိုက်ပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်အော်တိုဘားလ29ရက်နေ့မွန်လွယ်12နာရီခန့်ပေါ့အဆိုပါတပ်စခန်းကြီးကိုတင်းယူနိုင်ခဲ့ကြောင်းတိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့များနဲ့ကိုကန့်ပြည်သူ့စစ်ဖွဲ့များပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တပ်သား18ဦးသေဆုံးခဲ့ပြီးတော့32ဦးအရှင်ဖမ်းဆီးရမိကစစ်ပစ္စည်းတချို့လည်းတင်းဆဲရရှိခဲ့ကြောင်းသိရပါတယ် MNDA ရဲ့ဆက်မပြတ်ပြင်းပြင်းထန်ထန်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားများကရဲဝတ်စုံများဝတ်ဆင်ပြီးထွက်ပြေးသွားကြောင်းတချို့စစ်တုံးမှန်းတွေဟာထွက်ပြေးနေစဉ်တွင်ဖမ်းဆီးခံရခြင်းဖြစ်ကြောင်းညနေ4:15မိနစ်မှာအကြမ်းဖက်စစ်တပ်က MNDAA တင်းယူလိုက်တဲ့တပ်စခန်းကိုတိုက်လေရင်တဲ့ချိန်လာရောက်ပုံကျဲပစ်ခတ်ခဲ့ကြောင်းသိရပါတယ် MNDAA ကစစ်ကောင်စီတပ်ဖွဲ့ရဲ့စကက16လမ်းအောက်ခံတရင်96ခွန်အခြေချနေထိုင်တဲ့ရာကုန်းကင်တပ်စခန်းကိုအော်တိုဘားလ29ရက်နေ့မနက်7:30မိနစ်မှာထိုးစစ်ဆင်တိုက်ခိုက်ခဲ့ကြောင်း2:00ကြာတိုက်ပွဲများဖြစ်ပွားခဲ့ပြီးမနက်10:30မိနစ်မှာစစ်ကောင်စီရဲ့ဆယ်နှစ်ကျော်အခြေချနေထိုင်လာတဲ့တပ်စခန်းကြီးကိုအောင်မြင်စွာတိုက်ခိုက်သိမ်းယူနိုင်ခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ပွဲတွင်စစ်တုံးမှန်တအူဖမ်းဆီးရမိပြီး60မမကြီး32လုံး၊လက်ပစ်ပုံ142လုံး၊အီနာဂါ3လုံး၊ RPG 7ကြီး18လုံး၊ကြီးပေါင်5ခု၊ဆက်လက်ကြီး1500တောင်း 5.56 ကြီး2200ကျော်၊နင်းမိုင်းတစ်ခု၊စစ်မြေပုံတစ်ချက်နဲ့ဘက်ထရီတစ်လုံးစားတဲ့စစ်ပစ္စည်းများသိမ်းဆည်းရရှိခဲ့ပြီးတော့မော်လွယ်3:28မိနစ်မှာတော့MNDA ကရန်တက်ရှမ်းတပ်စခန်းကိုစစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့ကိုကြားပြတ်တိုက်ခိုက်ခဲ့ကြောင်းလည်းသိရပါတယ်။မွန်ဂိုတိုက်ပွဲအော်တိုဘားလ29ရက်နေ့မနက်8:44မိနစ်မှာစတင်ခဲ့ပြီးတော့ MNDA နဲ့ဒေသလုံခြုံရေးဖွဲ့တို့ပူးပေါင်းပြီးမွန်ဂိုဒေသမန်ယန်၊ကွန်ထန်၊ပိုက်ဖိန်ပေါပေါတောင်ကိုဖောင်းဆိုင်၊ကွမ်းလွန်စားတဲ့နေရာများရှိစစ်ကောင်စီတပ်ဖွဲ့ရဲ့တပ်စခန်းများကိုတခုချင်းစီမြေပြတ်တိုက်ခိုက်သိမ်းယူခဲ့ကြောင်းညနေ6:26မိနစ်မှာစုစုပေါင်းတပ်စခန်12ခုကိုအောင်မြင်စွာသိမ်းယူနိုင်ခဲ့ပြီးတော့လက်နက်ခဲရဲအမြောက်များကိုသိမ်းဆည်းရရှိခဲ့ကြောင်းဖောင်းဆိုင်တိုက်ပွဲမှာစစ်ကောင်စီရဲ့လက်နက်ကြီးတပ်ဆင်ထားတဲ့တန်ချက်ကာကာတစည်းကိုလည်းထပ်မံဖျက်ဆီးနိုင်ခဲ့ကြောင်းသိရပါတယ်။ယင်းနေ့မနက်6:40မိနစ်နဲ့မွန်လွဲ7:00ခန့်တို့မှာ MNDA မှမိုင်းချက်ဒေသရှိစစ်ကောင်စီရဲ့တပ်စခန်းကိုပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့ဒေသလုံးကျုံရေးဖွဲ့တို့ရဲ့ပူးပေါင်းစစ်ဆင်ရေးနဲ့
နန်ကျွမ်းဒေသရှိချိန်ဟောင်းလူပြည်သူစစ်ကိုစီးယုံနိုင်ခဲ့ပြီးတော့လူဝင်အား30ကျော်ဖြင့်ပြန်လည်ဖွဲ့စည်းခဲ့ကြောင်းသိရှိရပါသည်။မူပန်သိန်းနေတိုက်ပွဲအောက်တိုဘာလ29ရက်နေ့မနက်4နာရီမိနစ်40မှာ MNDA ကလာရှိုးရှိဘတ်ချမ်းရှိစစ်ကောင်စီရဲ့ကွမ်ယုံယာယီတပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့မနက်6နာရီမိနစ်40မှာတော့အောင်မြင်စွာသိမ်းယူနိုင်ခဲ့ကြောင်းတိုက်ပွဲမှာစစ်ကောင်စီ၏စစ်တုံးပန်း၄ဦးကိုဖမ်းဆီးရရှိခဲ့ပြီး60မမကြီး84လုံးလက်ပြပုံ88လုံးစနက်တန်19ကြောင်း 5.56 ဂျီပေါက်တစ်ခု Rhino 7လက် MG3 ဆက်လက်2လက် MG3 တနက်ပြောင်းတစ်ချောင်းစိန်ပြောင်းတစ်လက်စကားပြောဆက်18ခုဆက်လက် G 1200ခွန်းတောင်းဂျီရွဲခွန်းတွဲဆက်သွယ်ရေးဆက်တစ်လုံးနဲ့ Rhino ဂျီပေါက်38ခုတို့တင်ဆက်ရရှိခဲ့ကြောင်းသိရပါတယ်။အဲ့ဒီနောက် MNDA ကစစ်ကောင်စီရဲ့မူပန်ရဲစခန်းမူပန်တရာနန်းပွန်တပ်စခန်းနန်းပွန်ရဲစခန်းနဲ့မာချီနိုစခန်းစားတဲ့စခန်း၅ခုကိုထိုးစစ်ဆင်တိုက်ခိုက်သိမ်းယူခဲ့ကြောင်းနန်းပွန်စခန်းတိမ်ပွဲမှာစစ်ကောင်စီဘက်မှ2ဦးတေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒါ့အပြင်လက်ပစ်ပုံ၅လုံး40မမဂျီ28လုံးရှေးတော်မိုင်း3လုံးစကားပြောဆက်2ခု 5.56 ဂျီ132တောင်းစားတဲ့စည်ရေးပစ္စည်းများကိုသိမ်းဆည်းရရှိခဲ့ကြောင်းသိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးမပန်ဆယ်လုံးပါလေ၄ရက်မပြည့်သေးဘူးမြောက်ပိုင်းသုံးဘွဲကတိန်းထားတဲ့စကန်းရီတွက်98ခုတဲ့ဂျပူကတော့ယောမမျိုးပြကြတော့တရောထိုးနေတဲ့နေယိုပင်ကြီးထားပေါ်လေစိုးကရည်ဒီဘွဲတွားတက်နေတဲ့ကဲဘောမတို့ပြောလိုက်စမ်းစင်းလိုက်ပါတော့စင်းလိုက်ပါတော့ဒန်းနေဝဲတယ်ကြီးတွေဝဲတယ်တင်ကားမိဖုတ်တွေဝဲတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့တဲ့ရင်အောင်သုံးမိုင်ခန့်ကွာကြောက်ချမ်းရွာရှိအချမ်းဖက်စစ်တပ်စကန်းကိုတော်လန်ရေးဖွဲ့များကဝင်ရောက်တိုက်ခိုက်တည်နေတဲ့ပြိုင်နဲ့နောင်ချိုမျိုးပေါ်မှာရှိတဲ့စစ်သားနဲ့ရဲများဌာနဆိုင်ရာဝန်ထမ်းများထွက်ပြေးသွားခဲ့ကြပါတယ်။မျိုးကန်တွေပြောတာကတော့ရဲစခန်းပြစ်ခံရလို့စခန်းမိသားစုတွေညာတွင်ချင်းပဲတက်ထဲပြောင်းပြေးတယ်ကြတယ်။ဒီမနက်တော့ကိုတွင်းကနောင်ချိုအဝင်ပိတ်ထားတယ်။နောင်ချိုထွက်တက်တောင်ကိမ်းမှာ PDF တွေရှိတယ်။အားလုံးက PDF DNL uniform နေနေကြည့်ပဲ။တက်ကဝဲဝုံကိမ်းပဲရှိတော့တာ။ကြံတဲ့နေရာမတွေ့ရတော့ဘူးလို့နောင်ချိုမှပြန်ရောက်လာတဲ့ခီးတဲ့တဦးကပြောပါတယ်။ရှမ်းမြောက်ခြေဆိုင် DNL ကိုကန့်လက်နက်ကင်ဖွဲ MNDAA နဲ့ရခိုင်တပ်တော် AA တို့ပူးပေါင်းက1027အမည်ကစစ်စင်ရေးနဲ့ယခုလ28ရက်နေ့မှစတင်ပြီးစစ်ကောင်စီလက်အောက်ခံတပ်စခန်းတွေကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိန်းနေမျိုးနေမှာရှိတဲ့အမှတ်16စစ်စင်ရေးကိုကဲမှုဌာနချုပ်နဲ့ရေဘူးစစ်စင်ရေးဂိမ်းမှာရှိတဲ့စစ်တပ်စခန်းတို့ကိုလည်းဆက်လက်စီးနင်းတိုက်ခိုက်နေတယ်လို့ MNDAA ပြောရေးဆိုခွင့်ရှိသူကယနေ့ပြောကြားထားပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအောင်ကိုကန့် MNDAA တောင်းတရန်နဲ့လေရခိုင်တပ်တော် AA တို့ပါဝင်တဲ့ညီနောင်မဟာမိတ်တပ်ဖွဲ့၃ခုလုံးရဲ့1027စစ်စင်ရေး၄ရက်မြောက်နေ့ယနေ့အောက်တိုဘာလ30ရက်နေ့မှာစစ်ကောင်စီတပ်ဗမာမြေပြင်စစ်ရင်အားလုံးဝမရှိတော့တာကြောင့်လေးချောင်းပစ်ကူများဖြင့်သာတိုက်ခိုက်နေရကြောင်းသိရပါတယ်။ယနေ့အောက်တိုဘာလ30ရက်နေ့မနက်ပိုင်းကနောင်ချိုမြို့နယ်ရှိစစ်စခန်းနဲ့ရဲစခန်းများကိုတိုက်ခိုက်ထိန်းချုပ်နိုင်ခဲ့ပြီးတော့ညနေပိုင်းမှာပြည်ဦးလွင်ဝက်ဝင်ထီမဟာမိတ်တပ်ဖွဲ့များရောက်ရှိနေပြီဖြစ်ကြောင်းဒေသခံများထံမှသိရပါတယ်။ရှမ်းမြောက်လာရှိုးမြို့နယ်ရှိစစ်ကောင်စီရဲ့မိုင်းကျက်တပ်စခန်းကိုယနေ့မနက်မှစပြီးထိုးစစ်ဆင်တိုက်ခိုက်နေပြီးတော့အသစ်ပြောက်စည်းရဲများကိုနောက်ဆက်တွဲဆက်လက်ထုတ်ပြန်သွားမည်ဖြစ်ကြောင်းသိရပါတယ်။ဒါ့အပြင်ဖောင်းဆိုင်ဘက်မှလည်းတပ်စခန်း၄ခုကိုသိမ်းပိုက်ထားပြီးကွန်လုံမြို့ပတ်ဝန်းကျင်မှာတိုက်ပွဲများဆက်လက်ရှိမြင့်တင်သွားမယ်လို့မဟာမိတ်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကရဟယင်ဂျက်တိုက်လေယာဉ်များဖြင့်မုံကိုမှန်ရန်ပန်ဆန်းတလျှောက်ဘုံကျဲတိုက်ခိုက်မှုများပြုလုပ်လျက်ရှိပြီးတော့မဟာမိတ်သုံးဘွဲမှလည်းမြေပြင်စိုးမိုးမှုများဇက်တိုက်ရယူကပြည်ဦးလွင်ထိနယ်မြေစိုးမိုးမှုရယူရန်ကြိုးပမ်းလျက်ရှိကြောင်းသိရပါသည်။အော်တိုဘာ28ရက်နေ့မှစတင်ခဲ့တဲ့1027စစ်စင်ရေး၄ရက်မြောက်နေ့မှာညီနောင်မဟာမိတ်သုံးဘွဲကစီရေးရတာစီရယူပြီးရှမ်းမြည်နယ်တောင်ပိုင်းမြို့တော်များများမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေနဲ့ရဲစခန်းတွေကိုသိမ်းပိုက်ထိန်းချုပ်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အင်အားများကြောတေဆုံကလက်နက်ခဲယမ်းအများအများကိုလည်းစံချိန်တင်ဆုံးရှုံးခဲ့ရတဲ့အတွက်ယခုကဲ့သို့လေချောင်းပြင်သာတိုက်ခိုက်နိုင်တော်ကြောင်းသိရပါတယ်။အလားတူစကိုင်းတိုင်းဘက်မှာလည်းညီနောင်မမိတ်ဖွဲ့ဝင်ဖြစ်တဲ့ရခိုင်တပ်တော် AA ကဒေသကာကွယ်ရေးတပ်ဖွဲ့များနဲ့တူပူးပေါင်းတိုက်ပွဲများဖော်ဆောင်လျက်ရှိပြီးယခုလက်ရှိထိကြိုက်မှာတိုက်ပွဲများဖြစ်ပွားလျက်ရှိကြောင်းသိရပါတယ်။ကိုကန့် MNDA တောင်း TNL ရခိုင်တပ်တော် AA စားတဲ့မဟာမိတ်ညီနောင်တပ်ဖွဲ့၃ဖွဲ့ဟာစစ်စင်ရေးနယ်မြေတွေကိုတပ်မတ်ကန့်တတ်မထားဘဲဖော်ဆောင်သွားမယ်လို့လည်းထုတ်ပြန်ထားပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်ရှမ်းမြည်နယ်မြောက်ပိုင်းနောင်ချိုမြို့ကုတ်တွင်းကစစ်တပ်မိသားစုတွေရဲနဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာအချုပ်ကျနေတဲ့ချုပ်သားတွေကိုခေါ်ပြီးတော့ထွက်ပြေးသွားခဲ့တယ်လို့မြို့ကန်တဲ့သတင်းရှင်းမြစ်တွေထံကသိရပါဗျ။ယမန်နေ့အော်တိုဘားလ29ရက်နေ့ကကြောက်ကြမ်းကြီးဟွာစစ်ကောင်စီတပ်စခန်းနဲ့တအောင်မျိုးသားလုံးမြောက်ရေးတပ်မတော် TNL နဲ့
မန္တလေး PDF ဖူပေါင်းတပ်ဖွဲ့တို့မှဝင်ရောက်တိုက်ခိုက်ပြီးတဲ့နောက်စစ်တပ်ရဲနဲ့ဌာနဆိုင်ရာတွေထွက်ပြေးသွားခဲ့တာဖြစ်တယ်လို့ဆိုပါတယ်မြို့ထဲမှာဘဲစစ်သားဘဲရဲတကောင်မှမတွေ့ရဘူးမနေ့ကတိုက်ပွဲပြီးမှပြေးကြတယ်ဘဲချိန်ထပြေးကြလည်းမသိဘူးရဲစခန်းကချုပ်သားတွေကိုပါခေါ်သွားတာလို့နောင်ချိုမျိုးကံမျိုးသမီးတူကပြောပါတယ်နောင်ချိုမျိုးနဲ့နမိုင်ခန့်တာကွာဝေးတဲ့နောင်ချိုတောင်ကြီးလမ်းပေါ်ကလေချောင်းရံကာကွယ်ရေးတပ်စခန်းတွင်အချုပ်သားတွေကိုချုံနှောင်ထားတယ်လို့လည်းမျိုးကန်တွေကယူဆနေကြပြီးတော့စစ်တပ်နဲ့ရဲဌာနဆိုင်ရာဝန်ထမ်းတွေကတော့နီးစပ်ရာဆွေမျိုးတွေထံထွက်ပြေးသွားတယ်လို့ဆိုပါတယ်သူတို့ပြေးတော့ချုပ်သားတွေကိုအဲ့ဒီဒုံးတက်ကလွဲလို့သူတို့ပို့စရာနေရာမှမရှိတော့အခုမျိုးထဲမှာဘာစစ်ကောင်စီမှမရှိဘူးဂုတ်တွင်းဘက်လည်းတွာလာဖျက်တမ်းလို့မရသေးဘူးလို့ဒေသခံမျိုးသားတဦးကပြောပါတယ်မနေ့ကဖြစ်ပွားခဲ့တဲ့ဂုတ်တွင်းတရားတိုက်ပွဲပြီးမှ TNL နဲ့မန္တလေး PDF ဖူးပေါင်းတပ်တွေကလမ်းဖြတ်တန်းတွာလာခွင်ကိုလက်ရှိချိန်ထိပိတ်ထားပြီးတော့ကာလမကြီးဘေးကဆိုင်အများပြားလဲပိတ်ထားပါတယ်။မနေ့ကအော်တိုဘားလ29ရက်နေ့မှာကြောက်ကြမ်းကြီးဝါနေ့ရှိတစ်လေးလေးတက်နဲ့တင်ငန်းငါးတက်စကန်တွေကိုဘူပေါင်းတက်ဖွဲ့များမှဝင်ရောက်စီးနင်းခဲ့ပြီးစစ်ကောင်စီရဲ့ဒုတိယတရေမှုပါဝင်အလောင်း6လောင်းနဲ့လက်နက်ခဲယံအများပြားကိုသိမ်းဆည်းရမိခဲ့ပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ရှိဖောင်းဆိုင်မြို့ကိုမြောက်ပိုင်းညင်တော်မဟာမိတ်၃ဖွဲ့ရဲ့စစ်စင်ရေး1027ထိုးစစ်နဲ့တိမ်ပိုက်လိုက်ပြီးဖြစ်ကြောင်းထုတ်ပြန်လိုက်ပါတယ်။ဖောင်းဆိုင်မြို့ကိုယနေ့ည6နာရီဝန်းကျင်မှာအောင်မြင်စွာတိမ်ပိုက်ရရှိလိုက်ပါပြီဖြစ်ကြောင်းလေးစားစွာတည်ပေးအပ်ပါတယ်လို့ MNDA, DNLA, AA တို့ပူးပေါင်းထားတဲ့ညီနောင်မဟာမိတ်၃ဖွဲ့ရဲ့စစ်စင်ရေး1027ရဲ့တရားဝင် Facebook စာမျက်နှာမှာဒီနေ့ညပိုင်းမှာတရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်။တော်လန်ရေးအင်အားစုများရဲ့စစ်စင်ရေး1027ထိုးစစ်ဟာလေးရတာကာလတွင်စစ်ကောင်စီတပ်စခန်း60ကိုဇက်တိုက်သိမ်းယူနိုင်ခဲ့ပါတယ်။ချင်းရွှေဟော၊တိန်းနီစားတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာမြို့များရှိစစ်ကောင်စီတပ်များကိုတိုက်ခိုက်၍မြို့များကိုပါဆက်လက်သိမ်းပိုက်ရန်ကြိုးစားနေရာဒီကနေ့ညနေမှာဖောင်းဆိုင်မြို့ကိုသိမ်းပိုက်နိုင်ခြင်းဖြစ်ပါတယ်။အဲဒီနောက်စစ်ပွဲတွေနေပြည်တော်ထိရောက်လာနိုင်တာကြောင့်ချမ်းဆောင်ခွေးတွေထွက်မပြေးနဲ့အသေးခံတိုက်ကြဆိုတဲ့ကျူးလီပောင်သတင်းစင်ရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ခင်ဗျာ။စစ်ပွဲတွေနေပြည်တော်ထိရောက်လာနိုင်တယ်ထွက်မပြေးကြနဲ့အသေးခံတိုက်ကြ။ပြာပုံတဲ့ဝင့်နေရာကနေရဲရဲတောက်ခေါင်းထောင်ပြီးကြွက်ပြင်းထအုပ်တယ်သူဦးလို့မှမဆုံးသေးတုံးတက်ကိတ်ဖို့ဂွင်းကြိုးပြီးခွေနေမိလို့ပြေးမလို့ပဲဘန်ကာထဲမှာပုံနေတဲ့ခွေးတွေကိုမဟာမိတ်တပ်တွေဝိုင်းကြိတ်နေတဲ့ HD ထွက်လာလေ။နောင်ချိုပြင်ဦးလွင်လမ်းပေါ်မှာတော့ခွေးယူနေဖောင်းတဲ့ဓာတ်ပေါ်ဒီတွေပြန်ကျဲနေလို့တယ်။တိဘက်ကိုအားကြပြီးတော့လရစာကျွေးနေကြပြီလားလို့တော့တန်တရားဖြစ်မိတယ်။လေချောင်းချီတက်ရင်တခုလဲတည့်ရထဲနဲ့ပြုတ်ပြုတ်ပြုံးပုံတွေကဆန်းဆန်းအေးပဲ။အလူကြီးဘေးချက်ကလည်း 0.5 3လက်တနေရာထဲမှာရတယ်။မုတ်တမရက်ွက်မှာတော့အကြီးကျယ်လောင်မီးတွေကြတာပေါ့မပြေးလို့နင်းတို့ကဘာလုပ်ပေးမလဲဘယ်မလဲတက်ကူနင်းတို့ကကြနေပြီးတော့ခေါင်းထဲကမထွက်ဖဲနဲ့ရီးမှခံမချဘူးဘာလာလာမဆိုတဲ့ကောင်စားတွေကြတော့လဲစတရတဂျီကဒိတ်အောင်နေတဲ့ကောင်တွေစောက်တုံးမကြလို့တေးတာနဲနေသေးတယ်အစားသဖြင့်ပေါ့လို့ပဲစားတွေအချင်းချင်းတရွေးစင်နေကြတော့မြင်လို့မှမကောင်းဘူးမင်းတိန်ခါရဲ့မတော်မီကရောက်နေသည့်ဝတ္ထုတွေကစနေမောင်မောင်စတိုင်နဲ့ဩဂလီအောင်အောင်ချမှတ်ထားတဲ့မဟာဗျူဟာကမတိုက်မီကပြင်းနေသည်နီးဗျူဟာကပျက်စီးမမတ်နဲ့လူလွတ်အောင်ပြေးဆိုတော့အခုလိုဖြစ်တာမဆန်းဘူးလေဒါကိုပဲမဲလုံးကချာချီထားနဲ့ drunk kit လို retreated to victory ပေါ့ချိုးဥလိုက်သေးတာစခန်းတွေကိုအောင်မြင်စွာခိတ္တဆုပ်ခွာပေးနိုင်တာလေစတန်နတ်အာမေကြီးရဲ့အောင်မြင်နေမှုကအဲ့ဒီလိုအမခံပဲဗျာသို့တော်လေမြေပြင်မှာလောင်းလက်အချိုးကောက်တွက်ပြလိုက်တော့မဲလုံးဂိမ်းပါလေရောအောင်မြင်စွာစုပ်ခွာတာနဲ့မှုံနေအောင်လက်တာနဲ့ကဝမ်းချားစီတယ်။ဝယုံတုံးကထွက်ပြေးကြလို့အတူရှိနေအခုလိုအပုံလိုက်ကြံခဲ့တာဘောဟာနွားတွေရဲ့မပြေးနိုင်လို့ကြံခဲ့တဲ့သူတွေကလည်းကိုရကဲရကောင်းမှန်းမသိတိလည်းမကဲနိုင်အချိန်တွေကတောင်ပြင်မှာလေရိုးတာတောင်လော့အောင်မပြေးနိုင်တဲ့ဘဝငါတို့ရွာသားတွေရဲ့စိတ်ထားနဲ့ကနတ်သက်စီနဲ့အီးလိုကွာတယ်။ငါတို့လူတယောက်ထိရင်ငါတို့ကဖေးမာတယ်ပန်ဖိုးတယ်ကိုညီမရှာတယ်နာကြီးချက်ကိုအင်အားဖြည့်ပြောင်းနေဒီကောင်နေကြတော့လောင်းနေအချင်းချင်းတောက်ပြက်တင်နေပြီးတော့ချဲချဲတုံအောင်ကြောက်ကုန်ကြရောကြောက်စိတ်ကိုကြောက်ချီးဖြည့်ပြောင်းပြေးဖို့ချောင်းကြတယ်ကောင်းလောင်တည်းဆိုတော့ကအခုလိုအခွင့်တာနေတော့မှဒင်းတို့စိတ်အင်အားကိုရိုက်ချိုးရမယ်မလားအကောင့်တို့တွေတုံးပြီးခွေးတွေပုံတွေဒလဆက်ဖြန့်ဒင်းတို့ကြားထဲမှာလင်းနေချောင်းတိမ့်ဆဲမိတဲ့ဒုံနှကန်းတွေပုံတွေမှန်ဒင်းတို့ထိနာတဲ့စာတွေကူးမှန်စသဖြင့်တော်လန်ရေးကိုကူညီကြပါအချိန်သီးသန့်ပေးဖို့မလို့အင်တာတယင်းအင်းညင်ရင်နဲ့တရင်တို့ရှူရှူထားပေါရင်စော်နယ်ဘဲနဲ့ပြက်လို့တင်းနေရင်ပဲဖြစ်ဖြစ်ဒင်းတို့ချားမှဝင်ရောက်မွေနောက်ချင်းအဖြစ်ဖြာတန်းကိုမီးရှို့ကြပါခွေးရုပ်ထဲတင်းမော်သည့်မီးဖုတ်ပြည့်ထဲကြပါလိမ့်ပြင်းတောင်ခေါင်းမပြူနိုင်ကြတဲ့ဘဝ
ဒင်းတို့ရောက်တော့အောင်လို့ဒင်းတို့ရဲ့စိတ်တက်တွေကိုရိုက်ချိုးကြပါစို့လားအေးဒင်းတို့နဲ့ပြိုင်ဘက်ပုံစော်အနံခံပြီးနင်မဲငဆတော့ပြန်မဆဲကြနဲ့ဗောမိမဆုံးမဖာမဆုံးမမျိုးမစစ်ဒင်းတို့စရိုက်ကတိတဲ့အတိုင်းပဲမလားဒင်းတို့ပြီးတမကမဲမဲမြင်ဟာပြန်ဆဲရေးဒို့ရေးပဲလေလိမ္မာရင်ချေးငဆူလေးကလည်းအတော်အားရနေတော့ငါတို့ကိုရိတ်တကြည်ကြည်နဲ့ဘလောက်ရှောင်ရေးရေးမအေးဘေးလေးကလုတ်ကိုမပေးဘူးကျူးရဲ့ post တွေကို recharge ကပပဆဆငမတ်ကိုဘေးပယ်ခိုင်းပြီးတော့အဲ့ဒီငဘက်ကိုငါရင်တွေ့မိတော့မယ်ငါလူလိုပဲဒီကနေ့တော့စစ်ခွေးဖတ်စာနဲ့ဂရင်ကျိုးပေါ်လဲတက်မလောက်ကြနဲ့ကျင်ဆိုးခေါ်လဲအဖတ်မလောက်ကြနဲ့ဂရင်ကျိုးပေါ်တက်လို့တော့တဝက်တစ်ပြက်နဲ့ဖီးငုပ်ပြန်ရတတ်တယ်ကျင်ဆိုးအခေါ်ဖတ်လို့တော့အသက်ထွက်လျက်မီးဖုတ်ခံရတတ်တယ်ကဲလိုက်ဆိုကြည့်ကြရအောင်ကျူးလီပောင်တရင်စင်အကောင့်တို့ပြင်တော်လန်ရေးကို boost တင်ကြပါစို့ခန္ဓာဆိုပြီးရေးသားဖော်ပြထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းရေးဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။